ဖမိဖေသူတော်စင်အပေါင်းတို့ခင်ဗျာယရနာသုံးပါးတပေါင်းကြည့်ပြီးတော့ကြီးကြီးကျယ်ကျယ်ကြရအောင်ဘုရားကိုအာရုံပြုပေးတော်မူကြပါခင်ဗျာ။ဩကာသဩကာသဩကာသဘုရားအမြတ်ဆုံးယရနာတရားအမြတ်ဆုံးယရနာသံဃာအမြတ်ဆုံးယရနာပြုဟူသောယရနာအမြတ်ဆုံးဝါတို့နဲ့ယခုမြေမောင်းနဲ့ရှိတော်ကြရောတန်ဃာရောယသူများဤသီလကုန်သမာဓိကိုပညာကုန်တို့ကိုအာယုံပြု၍ကာယဗနာမဝစီဗနာမမနောဗနာမတို့ဖြင့်အယုအသေးအလေးအများပြု၍ရှိဖို့ဘုရားဘုညမကျော်ဘရောကြီးညိုခြင်းပြုကြပါဦးခမညာကုန်နဲ့ပြည့်စုံတော်မူသောမြတ်စွာဘုရားတမာတိကုန်နဲ့ပြည့်စုံတော်မူသောမြတ်စွာဘုရားဤညာကုန်နဲ့လည်းပြည့်စုံတော်မူသောမြတ်စွာဘုရားဝိမုတ်တိကုန်နဲ့ပြည့်စုံတော်မူသောမြတ်စွာဘုရားဝိမုတ်တိညာနာဒါသနာကုန်တို့နဲ့ပြည့်စုံတော်မူသောမြတ်စွာဘုရားသည်လူလောကတွင်လည်းအတုမရှိမြတ်စွာဘုရားမှာတပါဤကုံတို့နှင့်ပြည့်စုံသောပုဂ္ဂိုလ်သည်လူလောကတွင်လည်းမတွေ့နိုင်မရှိနိုင်မြတ်စွာဘုရားမှာတပါနတ်လောကတွင်လည်းပဲမြတ်စွာဘုရားမှာတပါဤကုံတို့နှင့်ပြည့်စုံသောပုဂ္ဂိုလ်သည်မရှိကြဘေမာလောကတို့၌လည်းပဲမြတ်စွာဘုရားရဲ့ခုံနဲ့တူသောပုဂ္ဂိုလ်သည်ဗြဟ္မာမင်းကြီးတို့သည်နတ်မင်းကြီးတို့သည်မရှိကြသည်ဖြစ်သောကြောင့်လူလောကတွင်လည်းအများဆုံးနတ်လောကတွင်လည်းအများဆုံးဗြဟ္မာလောကတို့တွင်လည်းအများဆုံးသောမြတ်စွာဘုရားမြတ်သည်ဖြစ်သောကြောင့်တန်ဖိုးအရှိဆုံးတန်ဖိုးရှိတဲ့အရာကိုယရနာဟုခေါ်သည်ဘုရားယရနာမြတ်စွာဘုရားဟောကြားတော်မူသောတရားတော်သည်လည်းပဲသီလဂုဏ်နှင့်ပြည့်စုံသောတရားတော်တွေသာဖြစ်တယ်။တမာတိဂုဏ်တော်ရရှိစေနိုင်သောတရားတော်တွေသာဖြစ်တယ်။ယေညာဂုဏ်တို့ကိုပြည့်ပြည့်စုံစေတတ်သောတရားတော်တွေသာဖြစ်တယ်။ဝိမုတ်တိဂုဏ်တို့ကိုရရှိခံစားစေနိုင်သောတရားတော်တွေသာဖြစ်တယ်။ဝိမုတ်တိညာနာတဒနာဂုံအပေါင်းတို့တွင်ပြည့်စုံသောတရားတော်တွေဖြစ်သောကြောင့်လူလောကတွင်လည်းအများဆုံးနတ်လောကတွင်လည်းအများဆုံးပြမလောကတို့တွင်လည်းအများဆုံးသောတရားတော်မြတ်သည့်ဖြစ်သောကြောင့်တန်ဖိုးအရှိဆုံးတန်ဖိုးရှိတဲ့အရာကိုယရနာဟုခေါ်သည်တရားယရနာမြတ်စွာဘုရားဟောကြားတော်မူသောတရားနိလန်အတိုင်းကြင့်ကြံကြိုးစားအထောက်တော်မူကြကုန်သောတန်ဃာတော်အရှင်ကောင်းအရှင်မြတ်အပေါင်းတို့သည်လည်းပဲသီလကုန်နှင့်ပြည့်စုံတော်မူကြတဲ့တန်ဃာတော်တမာတိကုန်နှင့်ပြည့်စုံတော်မူကြတဲ့တန်ဃာတော်ပညာကုန်နှင့်ပြည့်စုံတော်မူကြတဲ့တန်ဃာတော်ဝိမု ക്തി ဂုံနဲ့ပြည့်စုံတော်မူကြတဲ့တန်ဃာတော်ဝိမု ക്തി ညာနာဒါသနာဂုံတို့နဲ့ပြည့်စုံတော်မူကြသည်တန်ဃာတော်များဖြစ်တော်မူကြသဖြင့်လူလောကတွင်လည်းအများဆုံးနတ်လောကတွင်လည်းအများဆုံးမြတ်မာလောကတို့တွင်လည်းအများဆုံးသောတန်ဃာတော်
Nyati pieto jang tambo ashi zo. Tambo shire ayago yarana hu kodi. Tanga yarana. Idole piari udo amyaso yarana diari udo amyaso yarana tanga di udo amyaso yarana. Yarana miatoma dogo ayo ate ele emyan leso moye sheko puzo pumyo mana yokoro yado kamu kudoka. Sedana apyavya doja mimi kanana pipo tato birang andare ya tuedwe udamya rodi. Kensen lebyang leye. Bika te yang kate andre kate jangja kate soye kate javara kate doma kenjing di pye daleye. Alo siya tangta myomang ato loki chanda tukha udamya le. Chandamya sangdamya ayaya bibye zong aumyen pietun tute siven piampua. Jima do gongyo chanda tukha dogo yashi khanza jagong piyue. Chandara garu duen gong zong chandara garu duen ta zong chandara garu duen amya so. Chandara garu duen be chandara ne miya naibya ye miya naindo upama piyue le miya naing gong do. Deje indaka taboa dali miya benle yashi khanza gebu deje meshi dedo. Logodra chanda pieti me chanda liba po chanda liba. Neva onsuado go vado logo tratiaru tiamya chandada chigu lebe. Iba wa nepenle alo shija yaga. Alo shija de tain chen chan chusa puisha sibu ato jado okado dwe. Mepe mepan chan janta da chanya mama lana pyavya. Wanta wamya tuka badi beda keipa benya niya piankuri miyamao. Yashi Khansa Nanya Gungdo Turo Gongji Mya Pichya Vasi Adetan Deya Wenjame Yogi Mya Nawenga Tila Saudi Jentong Jaya Aung Pongji Chabiva Me Laiso Ja Hambande Chitrene nataha Nawenga tampanagata Upotatha tila Dhamaya sami Anugham katawa Ilandetha Nebante Dodeyampi Hambante Chitrane nataha Nawenga tampanagata Upotatha tila Dhamaya sami Anugham katawa Ilandetha Mebante Tatiyampi Hambante Chitrane nataha Nawenga tampanagata Upotatha tila Dhamaya sami Anugham katawa Ilandetha Mebante Yamahurami tangwadetha Namo Tata Bhagavato Arahato Tama Tambu Tata Dhamantaranangi sami, Dhamantaranangi sami, Tangantaranangi sami. Do
Dodeyampi Bodhantaranang Kisami Dodeyampi Dhammantaranang Kisami Dodeyampi Dhangantaranang Kisami Dodeyampi Bodhantaranang Kisami Dodeyampi Dhammantaranang Kisami Dodeyampi Dhangantaranang Kisami Dadeyampi Bodhantaranang Kisami Dadeyampi Dhammantaranang Kisami Dadeyampi Dhangantaranang Kisami Dadeyampi Sarana gamanam paripounam Panati pata viramani tekha brantamati yami Panati pata viramani tekha brantamati yami Adena dana viramani tekha brantamati yami Abhyama Sriya Viramni Tekha Vrantamadi Yami Abhyama Sriya Viramni Tekha Vrantamadi Yami Mutawara Viramni Tekha Vrantamadi Yami Mutawara Viramni Tekha Vrantamadi Yami Turameraya Misa Pamadathana Viramni Tekha Vrantamadi Yami Vikala Bhojana Viramni Tekha Vrantamadi Yami Vikala Bhojana Viramni Tekha Vrantamadi Yami Nesa Kita Vadita Viduka Dhatana Malaganda Vilepana Dharana Mandana Vibhutana Thana Viramani Tekha Vrantamadi Yami Vibhutana Thana Viramani Tekha Vrantamadi Yami Osatayana Matayana Viramani Tekha Vrantamadi Yami Osatayana Matayana Viramani Tekha Vrantamadi Yami Mitadhagadena Setata Tava Pana Budetu Paritava Vihara Tamadi Yami Tadava Amya Yenweta Metapua Chanta Nitami Idame Tila Nibbanata Deseyo Hodu Tetrane Nataha Pinsen Nawenga Tampanagata Upotata Tila Tamantaruganga Dawa Damang Abamade Na Tampadita Kamathan Taun Lai Soja Kova Tila Khaim Pivavi Ahambante Tandara Vodha Dukhato Mosana Thaya Kamathana Yasami Deta Mebante Bhagavato Anukampa Upadhaya Bhante Bhuno Chaupa Lonten Shalaya Tongpa Lokada Bhuntong Yama Soma Keyu Nibbang Mudo Po Sambhenya
Shen do mya ji phaya. Aha. Yo na na phya. Ikhanda gu. Tu nga me kho. Phaya tavi ro di. Tandara wota dukha do. Abhyo-che-swa, tandara-vusaya-apau-ma, mozana-thaya, chulu-thamyau-yava-lo-jen-a-chu-ngā, kamathana, kamathantayago, yasami, Dāṁ bāmbāyī āśyāṁ phyā. Bhānti bhagavātū. Hūṁ dō chākpā. Lūṁ tēn shādī. Śyāṁ dō mya phyā jītī. Mē phyā tvī dō ā. Anukāṁ pā. Asyantanādhīgo, upādhāya, acāṁpyūyue, dhethā, karunāśetvā, mitāthālaya, kamathāntaya, etanāromuvāsyanomyācīphaya, ยัสสาพยาธรรมมากรรมฐานต้องปฏิบัติโทนอกมิมิยะขณะ5บาก็ยัสสาพยาลูบาเมอิมหาอัตตะภาวะโตมากะริสสะสามิโอวริโตบันเต องค์น้อช่องสงฆ์น้อช่องสงฆ์เจซูกุณเนเจซูกุณเนล้นสวาจอจาเจซูกุณเนเชนโดมยาจีพยาเจซูกุณเนจีพยาอะหังยุทธานันทะยุทธานันทะปรมัตถโมปรมัตถโมขอเสยมยะขอเสยมยะ ยาเสยมะชีจิเสยมะเมญจิเสยมะเมญตุญญัตตะดวนเลตุญญัตตะดวนเลงาหุตมุงาหุตมุนามะปัญญาอะภิญนามะปัญญาอะภิขอวอติญสาทายะบาโตขอวอติญสาทายะบาโตพะยาตะวิโรติ อิมาอัตตภาวะอิมาอัตตภาวะยุเวทนายุเวทนาติญญาติงขาระติญญาติงขาระวิญญาณหุวิญญาณหุอสุงามิอสุงามิหิอัตตภาวะอิมาอัตตภาวะขันธะโกยุขันธะโกยุอกังพุกโกอกังพุกโกโตมากา เช่นโดมยาพยาจีอาเช่นโดมยาพยาจีอาโอวริโตโอวริโตโสสมะเจงาโสสมะเจงาวนเถียปัตตาเจงาวนเถียปัตตาเจงาปริสัสสามิปริสัสสามิเตยาอัธุเสยตวนาเตยาอัธุเสยตวนาญัสวาพยาอา สนลุลุรังบาติอะเช่นพะยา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 ตัตวะอาลองโตก็เมตตาปุ๋มเนี่ยสวาพะยาอะขะนะ5บาลุรังปี้บาบี ตาเวตัตตานาตาเวตัตตานาตาวะทุกขังทุกขังโหตุโหตุ
Khate Otho Long Zong Gong Do Luna Vyama Ogo Tattwa Pong Do Di Go Say Napya Chanda Javase Go Say Napya Chanda Javase Go Say Napya Chanda Javase Tattwa Along Dogo Mieta Pwabi Wabi Mimi Ma Anameteka Tandraga Putu Zin Pivi Kantong Bapien Pima Geye Tekandre Sura Naiwa Tugatigu Piobade Mekandre Sura Ariya Mek Pugu Piobade Tekandre Mekandre Rimacha Yau Liya A Wancha Tong Banjaya Bade Meta Puta Machi A Ashem Paya Ya to be Dodi, Ya to be Dodi, She Lia Lado, She Lia Lado, Aname Teka, Aname Teka, Asa Mate, Asa Mate, Aleya, Malema di Aleya, My Mami di Aleya. Madhya Ma'ato Niva Seya Nyada Gane Ariya Shepa Turagang Tumya Langdu'a Kantongwane Vima Chulu Midi Shido Tho Apyito Ma Pabyang Nyingyue Jita Kwenlo Jiro Mujabaya Moncha Tangbambadi Asyempaya Moncha Tangbambadi Asyempaya Moncha Tang bang badi shempia. Mimiga, turubari poma. Kang yaganzo, wiziganzo, monoganzo, ne pima gaye. Tegandre, megandre, machaya, oh, wancha, tang bang, piwa, doleve. Mimiga, say a sema. Turubari ga, mimigo. Julongerari, she get nyat, she get it, so ye. Nyong ji ta ten lu agara di chan yi ta pa. Todo agara among di ari me piya a. Mimi ga le durogong se ku ta pi lo kwen lu cha me. Dhamma te ya gu. Pyong biyong mamma shumma nai ma. Asyem paya. Paya devi ro po nai lebe. Kantong ba ne. Yima chu lon ja gong do duro a. Yodi Amya Mata Agada Matabe Quen Loji Vadi Shempaya Quen Loji Vadi Shempaya Quen Loji Vadi Shempaya Adita Tisa Pujaya. Asyem Paya Paya Devi Rodi Akhaga Pritane Negeya Lidi Pietoja Akhaga Pova Kanda Dwe Yage Lidi Pietoja Ugeyare Pova Dwe Nageyare Bawadwe Tigeyare Bawadwe Uswe Ngujwe Geyare Bawadwe
Maya Teresa. Yaita Durake. Abeli Vado. Mado Kadipye. Jayao Kayare Bawadwe. Maya Madwe Naya. Nyage Bibi. O Nade Ye. Sandara Doka Bima. Can we jump a man? Yanne Bando Eka Mocha Yau Sedato Yazedato Kamatang Alo Ato Mugo Te Nema Uge Tiaga Uta Yali A Uzwa Ato Tawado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  A Tadu Chanda do Ariya Patam Yada Zwa Tailu อายุเตชะเสิมุเลปาเวเตยะโกสัสเสสุสุนานแหน่งจาบาเรนาลุยะบาตะทองต้องยาคนเสเนี่ยงากุตะบองลาซันเสยะตะเนนลาเนกระเชียนปีเนมูญเนขยายมูญเนมิ้วเนอะต้วยชวยดองต้อยะ สรุฏฐะอเจตยาคนเนี่ยเตยสขันธ์น่ะหัวจาอตอญาจาอเฉิงเวหัวจาอตอเตยตูรุโลไม่เจ็ดเนี่ยเตยนามเลยก็บาได้แหละตูรุโลไม่เจ็ด သူတို့လိုမကျက်နဲ့သူတို့လိုကျဲဘာလဲလဲသူတို့လိုကျက်ပါဗျာအေးတခုကတော့သူတို့လိုမကျက်နဲ့သူတို့လိုကျဲစကားကတရားကလေမှန်ပါဗျာအဲ့တော့သူတို့လိုကျက်ကဘာလဲသူတို့လိုမကျက်နဲ့ဆိုတာကဘာလဲဆိုတာကိုကွဲအောင်ဥစွာဥပမာပုံပြတရားလို့ခေါ်ပါလေမှန်ပါဗျာ ยีกันจีตกันมาจาမျိုး၅ပါးပြည့်စုံတဲ့ကုမှုတ္တရာจาဘဒုံမာจาတွေပွင့်လန်းပြီးတော့จาပြူจาညိုတွေနဲ့ရေအင်ကြီးကလည်းနဲ့လို့จาမျိုး၅ပါးနဲ့ပြည့်စုံပြီးတော့တင့်တယ်တဲ့ยีกันจีတကံရှိတယ်အဲ့ဒီยีกันတကံမှာ ဖားတကောင်ကလည်းပဲငါ့ဘဝတသက်တာရေဆိုတာလဲငါ့အတွက်ကုန်ခန်းသရမရှိနိုင်တော့ဘူးငါ့အတွက်ပလင်ငါ့အတွက်နေရာငါ့အတွက်အိုင်ကြီးငါ့အတွက်ဗိမာန်ကြီးပဲဖားတကောင်ဟာမိုးကလည်းဖြောက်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 ယူလိုက်တော့တော်သလင်းသရင်ကျွတ်တေး ရုံမှာကြပန်းနေပွင့်လန်းတဲ့အချိန်မိုးကလည်းရွာရုံမှာကြပန်းပွင့်လန်းတဲ့အချိန်မှာကြပဲ့ကလေးကိုတဲမိုးကရွာတော့မိုးပေါက်ပေါက်ဖောက်ဖောက်ကြတာမိုးရေလေးကိုခါမိုးခေါ်တေးတွေတောင်မှတီကျူးတီးဆိုးပြီးတော့သူ့စိတ်ထဲပျော်မွေ့ပြီးတော့ ထားတကောင်ရဲ့အမှုအကျင့်ကအဲ့ဒီရဲ့ရေကံပေါ်ထဲမှာရှိနေတဲ့ပေါက်ရောက်နေတဲ့ကြာဘက်ပေါ်တက်လိုက်က
ขณะนี้တော့จาอองเย็นเด้อโคงเส้นไล่โอ้อกุที่อองคงฉะชุญญงเลมันนงเลดิโกตาซาโพกอมองอองเลซาไล่เปลี่ยนแตกไข่ไล่จายะบอแตกนี้ไล่มูริกะยัวมูริโกคัน นอกอกุเปลี่ยนเส้นฉะดีโลเนี่ยนายีบ้องมะสัวหนี่บ้องมะสัวเย็บบ้องมะสัวอฉิ่งนี่น่ะกုံทัวเดตะเก้ตันโมရှိเดอฉิ่งเนี่ยไม่กုံทัวชะบุอฉิ่งนี่ฮะอฉีนี่อลาตะเบ้ล่ะกုံทัวเดดิโลเนี่ย ตุ๊ดแต่ตันนี่ตะหยอกนี่ตะหลอกคลีเนี่ยเบ้พ้าหาตีทวายะเดไอ้แท้มางาจีฤตุ้ยเห็นแล้วตุ๊เนี่ยซ้าเป็ดตาเบ้มวยฤตุ้ยเห็นแล้วดีพ้าหาปี้ไม่รู้กูซ้าเป็ดตาเบ้อันตรายดอเด้มาเนี่ยญาดอแล้วเบ้ตุ๊บัวเลตุตายาลุ ပြောလို့ရေအိုင်းလေးနဲ့ပြောတယ်ကြားပက်ပေါ်မတက်နေရတာလေးနဲ့ပြောတယ်မိုးရွာတာလေးနဲ့ပြောတယ်အဲ့ဒီအပြောနဲ့ပဲအချိန်ကုန်သွားတဲ့ဖားဟာသူ့ရဲ့ဘဝတသက်တာအချင်းကြီးပဲမောကံကာလနတ်ခေပယေချက်သားတို့မိမိလျော်လျော်နဲ့အချင်းကာလကိုကုန်ပြင်းသည်အချင်းကြီးပဲ မောကမိမိလျော်လျော်ဖြင့်ကာလအချိန်ကာလကိုနှက်ခေပေးမကုန်လဲစေနဲ့မြတ်စွာဘုရားတော့အချိန်တေဟာတန်ဖိုးရှိတယ်ချက်သားတို့အချိန်မကုန်စေနဲ့အဲ့ဒါလို့မြတ်စွာဘုရားဟောပါတယ်ဒါပေမဲ့ဖားကတော့ဒီတိုင်းပဲ มิมิย่อๆเนี่ยป่อๆตันๆเนี่ยเฉิงนี่กုံมาไม่ติกုံทวายไล่ตาบวชตะคู่ปี้ทวายอเตทวายดาบะเวอะล่ะสุโลเยนน่ะก็ตุโลไม่เจ็ดเนะลุโซดาพ้าโลมันนี่เนะลุပြောดาบะเวบาได้แลพ้าโลไม่นี่เนะลุโซดาพ้าโลไม่นี่เนะตุโลไม่เจ็ดเนะบ่เนาะครับๆตุโลเจ็ดเนี่ยตะคู่ก็တော့ ပြာပဒုံများဟာဝိယဝုံမုံတဲကချိုမြိန်တဲ့အရသာတွေကိုလာပြီးတော့ယူသွားတယ်နော်မှန်ပါပါဗျာချိုမြိန်တဲ့ပြာပဒုံများကြတော့ပန်းရဲ့ဝိုးကြီးတဲကတွေအရသာရှိတဲ့အနှံ့ကောင်းတာတွေကိုစုပ်ယူပြီးတော့သွားတယ်အဲ့ဒါကိုသူ့လိုကျင်းတဲ့အဲ့တော့ပြားလိုကျင်းရမှာပေါ့ မှန်ပါပါဗျာဖားလို့မကျင့်နဲ့ပြားလို့ကျင့်အတိတ်ပဲကလေမှန်ပါပါဗျာဗါတယ်လေဖားလို့ကျင့်တယ်ပြားလို့ကျင့်ရပါပါဗျာအေးအဲ့ဒါကဥပမာဥပမေယပြုပြီးတော့ဟောကြမယ်ဆိုရင်တို့လူဘဝမရလာကြဘူးလားရပါပါဗျာတမန်နဲ့လူဘဝမရောက်နိုင်ဘူးနော်မှန်ပါပါဗျာလူဘဝဆိုတာကောင်းမှုကုသိုလ်ရှိတဲ့ပုဂ္ဂိုလ်သားလေလူဘဝ ထာနာကိုရောက်နိုင်တာနော်မှန်ပါပါဗျာကောင်းမှုကုသိုလ်ဆိုတာတွေဟာမိမိပြုခဲ့တဲ့ဒါနသီလတွေပေါ့နော်မှန်ပါပါဗျာအဲ့ဒီဒါနသီလကုသိုလ်ကောင်းမှုတွေအရှိန်အစောကြောင့်လူပုံလူဘဝရလာကြတယ်ကောင်းပြီလူပုံလူဘဝရလာတော့လည်းပဲကောင်းလိုက်တာမြတ်စွာဘုရားရဲ့သာသနာနဲ့ကြုံရပြန်တော့မနှုတ်တတ်တာဘာဝောလူဒုံတော်ဘောလူအဖြစ်ကိုလည်းရတယ်ပပစိတဘာဝော ရှင်ဟာအဖြစ်ကိုလည်းပဲဒါဘုန်းကြီးတို့တွေ့ဆိုရင်ရကြပြီပေါ့နော်မှန်ပါဗျာအေးတရားတို့ကတော့မနှုတ်တတ်တာဘာဝတုံးတော်ဘောလူအဖြစ်လည်းရတယ်ဘုဒ္ဓပါဒဘာဝတုံးတော်ဘောဖယားပွင့်တဲ့အချိန်ကာလနဲ့လည်းကြုံကြတယ်ပေါ့နော်မှန်ပါဗျာအဲ့တော့ဖယားပွင့်တဲ့အချိန်ရဲ့လူဘဝရတာရဲ့နော်တရားတန်ပတ္တိဘာဝတုံးတော်ဘောတရားတရားနဲ့လည်းပြည့်စုံကြတယ် တရာတရားမပြည့်စုံရင်ဒါနကုသိုလ်ကပေးပြမလားပေးပြပါဗျာတိဒါကောမဆောက်တည်နိုင်ဘူးအဲ့တော့
ตระเตียสิเนจะเดปกุฎีโมลูจะตั้งจะเปจะกั้นจะเนี่ยปิจจะดำหมดล่ะมาครับอกุแลเจ่นๆจั่นๆอาทุฏเตฉินเลยสร้าตะชาลาตระเตียสิดาล่ะตระเตียสิดาครับตระเตียสิจะบาเลยถ้าจังตระเตียแลสิเดตระเตียสิดากะตะเฉพะยาป่วนนากะตะเฉเนาะลุบวะยะดากะตะเฉเป็นเฉ่แล 3 ပါးပါဗျာတုံးကျဲအဲ့တော့ဘုန်းကြီးတို့ဆိုရင်တော့၄ကျက်ပေါ့ဘာဖြစ်စစ်တာဘာဝတ်တုံးလို့ပေါ့လေမှန်ပါဗျာလူတွေကတော့ဘယ်နှချက်လဲ၃ကျက်ပါဗျာ၃ကျက်အေးဒီမှာတတ္တမတာဝနာအတိတုံးလပံအဲ့ဒီ၅မျိုးတဲမှာနံပါတ်၅နံပါတ်ဖြစ်တဲ့သူတော်ကောင်းတရားကိုကြားနာဖို့ဆိုတာအခက်ခဲဆုံးပဲတဲ့ဟုတ်ရဲ့လားမှန်ပါဗျာဘုရားပွင့်နာတော့ပွင့်နာပဲဒါပေမဲ့ พระสกานาจาได้ปกุโลกจิตได้มาอะญาจิเวหมูล่ะมาครับเออแล้วอะญาจิกบ่าจิตะคูลงหาพระสกานาจ้ายะได้ปกุก็อตอเน้ดาโกญะมาปี่เด้มาเป็นเลยนะไม่ท่องไหนจักอุตระเตียไม่ชื่อโลเลยมาครับพระเจ้าอายุวาระดิล้วนมาปี่ตรุอยู่เจนเนี่ยอยู่ดิอยู่ปี่ตรุดาเรียเอ้ดโลเนี่ย เตียะเนี่ยวีပြီးတော့မသွားကြဘူးလားသွားကြပါဘူးခင်ဗျာအေးဒါကြောင့်တရားเนี่ยနာကြဖို့ဆိုတာအလုံးခက်ခဲပါတယ်เนาะမှန်ပါပါခင်ဗျာအခုကြတော့တရားဟောတဲ့ပုဂ္ဂိုလ်လည်းပဲရှိတယ်မရှိဘူးလားရှိပါတယ်ခင်ဗျာအဲ့လိုတန်ဃာတွေနဲ့လည်းဖူးရကြုံရဆုံရတယ်ဆိုတော့ဒါကုသိုလ်တွေပါရမီတွေမပြည့်စုံဘူးလားပြည့်စုံပါတယ် ပြည့်စုံတော့ပြည့်စုံညာတော့လည်းပဲအာယုံ၅ပါးဖြစ်တဲ့မိမိရဲ့စီးပွားအာယုံအလုတ်အာယုံပေါ့နော်မှန်ပါဗျာမိမိရဲ့နှစ်သက်ဖွယ်ဆွဲလန်းဖွယ်ဆိုတဲ့အစဉ်မျိုးစုံအဲ့ဒါတွေလည်းရှားကြံပြီးတော့ကြည့်လို့နောက်အတ္တမျိုးစုံတတ္တာယုံဒါလည်းပဲမိမိရဲ့အာယုံတွေရှားကြံပြီးတော့နားထောင်လို့ အနာမျိုးစုံကန္တာယုံဒါလည်းရှားကြံပြီးတော့ရှူရှိုက်လို့ယတာမျိုးစုံဖွဋ္ဌပယတာယုံဆိုတဲ့အာဟာရတို့၌လည်းပဲမိမိကြက်နဲ့တက်တာတွေရှားပွေးလို့ကျွေးမွေးလို့ကာယကိုယ်ကလည်းတွဲထည်မျိုးစုံဖွဋ္ဌပယုံဆိုတဲ့အတွေ့အဘောတွေကိုရှားကြံပြီးတော့ခန္ဓာအကြိုက်အလိုလိုက်ပြီးတော့ကျွေးမွေးနေလိုက်ကြတာ เอกะสะเกะเดะเลมวยเดะเฉิงกะสะเกะดาเบเฉิงกะสะเกะดาเลมวยเดะเฉิงกะสะเกะดาเบเฉิงซ้องดาเลเตมะเตเดะเฉิงซ้องดาเบมวยเดะคะสะเกะดาโซดามวยมวยจินสาหลอมมุตึ่งเนะโซดามะผิดบ่ล่ะล่ะผิดบ่ล่ะครับเนี่ยดูโลกะยอกเช้นเนาะอามะสกาแลไม่เปียวดาเตียวเม็ดสีตองมะเมียนเตียวปูเนาะ ဟာဟိုဟာဆွဲဆုပ်လိုက်တရားဆွဲဆုပ်လဲလက်ညိုးပဲထိုးထိုးဘာပဲထိုးထိုးဆွဲဆုပ်တယ်ဆိုတာတခြားလားဆာလောင်မုတ်သိတ်တာလားဆာလောင်မုတ်သိတ်တာပါဗျာဆာလောင်မုတ်သိတ်ချင်းနဲ့အတူတူကလိုချင်တဲ့လောဘတတ်မဲ့တဲ့လောဘတွေမဖြစ်လာဘူးလားဖြစ်လာပါဗျာယတနိုင်ဆွဲလန်းလာပြီနော်မှန်ပါဗျာအဲ့တော့မိခင်ရဲ့နှုတ်ရည်လေးတောက်လိုက်တဲ့အခါကျတော့လက်ထပ်ပြန်ထပ်ပြန်တလဲလဲဘိုက်ပြအ
ตะคุก็တော့မှန်ပါဗျာအေးမျက်စိကလေးဖွင့်လာပြန်ပြီဆိုရင်လဲဒီကလေးဟာအမေလို့မဆွဲတော့ပြန်မူလားဆွဲတော့ပြန်ပါဗျာအဖေလို့မဆွဲပြန်မူလားဆွဲပြန်ပါတယ်ဗျာဟာတမပွေမပွေရင်တိတ်ပြီးတော့မကြိုက်ဘူးသူကငိုတယ်ဟုတ်ပါဗျာအမေဒါမြန်လိုက်ရင်ချက်ချင်းတိတ်သွားတယ်မူလားမှန်ပါဗျာဒါအဆက်မှာဆွဲပြီလေ มาๆครับเอออเส้นมาซวยไปเลยเออตันเลจ้าไล่เปลี่ยนเนาะดาอเมอตันปฐมสงปฐมสงเนาะมาๆครับสะฉิตตาสะฉิตตาเออปฐมสงอตันเลไม่ซวยเปลี่ยนมุล่ะซวยเปลี่ยนมาครับกะเลบัวก็สะซวยกระดาเนาะมาๆครับเอออตันเลเนี่ยนอกอตุอธิก็ไม่ซวยเปลี่ยนมุล่ะซวยเปลี่ยนมาครับฮะดา อเมยะอไก่ตวยคันไล่ยะได้คํามาตึกตั้วเด้ช้ําตาตั้วเด้ปอ
เจนน่ะตั้วได้ปอห่อยล่ะมาครับครับดาแลอตุอธิไนซวยลั่นดาเว้หมุล่ะครับครับดาซวยลั่นแก่ดาอนันต์แลอเมยะอนันต์ยะเลนุเยนันต์ยะเลยะเยดาลีหาสิทธิ์แท้ช้ําดาพี่รอนุสุรดาเว้เนาะครับครับดิรอกะลีบัวซะพี่รออายุ 5 บาหาซะพี่รอต่ําแม้ซวยลั่นเจ้งหาผิดปอล่ะพี่เนาะครับครับ ตูก็ปู่พี่တော့จี้ๆมามาซွဲတယ်เนาะမှန်ပါဗျာဟုတ်မွေးဖွားခြင်းမွေးဖွားဆွဲလန်းတာတဲ့အသက်အရွယ်ကြီးရင်လာတဲ့အခါကျတော့သူမြင်ခဲ့တဲ့အလေအထတွေဟုတ်ရလားမှန်ပါဗျာသူကြားခဲ့တဲ့အလေအထတွေအများကြီးသူမှတ်ထားတာတွေရှိတယ်เนาะမှန်ပါဗျာအဲ့တော့အဆင်းမျိုးစုံယူပါယုံကိုလည်းပဲသူ့မှာမြင်ခဲ့တွေ့ခဲ့တာတွေတည့်အแทမြင်နာမကတလတဲ့မြင်နာမက တသက်လုံးညံတွေ့လာတဲ့အခါအဲ့ဒီအဆဲမှာကောမဆွဲဘူးလားဆွဲပါဗျာတချို့ဆိုရဲမင်းနေငါနဲ့ပေါင်းခဲ့တာအနှစ်90ရောက်ခဲ့ပြီအခုချိန်ထိပေါင်းလို့မဝနိုင်သေးပါဘူးတော်ရေမိမကလေမှန်ပါဗျာယောက်ျားကဆုံးသွားတဲ့အခါဒါတမန်အပြောမှုဘုန်းကြီးတို့နားနဲ့ကြားတာရဟန်းဖြစ်ကစားကတ္တမှာ တိကုံတဲ့ဥပသူတဲ့အဲသူ့ဓကမကြီးကကြံရစ်ရှာတာဥပသူကခုနှစ်ဆယ်နဲ့ငါးနှစ်ဓကမကြီးကလည်းပဲဒလောက်ပါပဲမတိမ်မရင်းနေမှာပဲအဲ့ဒါလေးတာကျောင်းကတန်ခါအပါဆယ်ပါပဲ့ဘုန်းကြီးတို့လည်းရဟန်းဖြစ်ကစားပါသွားတာပေါ့အစွန်ဆုံးလေးမှထိုင်လို့ဆရာတော်ကြီးကိုလျှောက်တဲ့ဝိဣန္ဒရိယခုခုတလားဆရာတော်နှစ်ပါး ဋ္ဌာနကံအကြောင်းထိုင်ကြရှာခုလဲရှိကြပါသေးတယ်ဆရာတော်ဥိင္ဒကဥိင္ဒကကိုလက်ကလေးချီပြီးတော့ဆရာတော်ဗျာဆရာတော်ဟောတဲ့တရားတွေလက်တပြည့်တော့နှလုံးသွင်းပါတယ်ဗျာတဲ့ဒါပေမဲ့တပြည့်တော့အာရအောင်ငိုခွန့်လေးတော့ပြုပါဗျာဆရာတော်ကြီးကလည်းတိတ်တိတ်ပဲနေတာပေါ့ကုန်းလေးငုံငိုလိုက်လို့လည်းမပြောပါဘူးငိုနဲ့လည်းမတားပါဘူးအဲ့ဒါလိုလဲပြီးတော့ သူယောက်ျားတည်သွားတဲ့ဒကာကြီးဘက်ကိုလဲပြီးတော့ဒကာမကြီးကဘလို့ငယ်ငိုလဲဆိုတော့ကိုဘသူရေရှင်းနဲ့ပေါင်းလာခဲ့ကြတာအခုအသက် 85 နှစ်ရောက်လာတဲ့တိုင်အောင်နှစ်ပေါင်းများစွာပေါင်းရတော်လဲပဲကျမဖြင့်မဝနိုင်ပါဘူးရှင်လက်နဲ့ပေါင်းလို့မဝတဲ့အကြောင်းအဲ့တော့ဘုန်းကြီးတို့လည်းယဟန်းငယ်ဘုရားဆိုတော့ တောင်တွေးမြောက်တွေးတွေးလိုက်တာပေါ့ပြုံးကျင်လာတယ်ရေးကျင်လာတယ်အော်ဒီမိမကြီးဟာပေါင်းလို့မဝနိုင်ဘူးတဲ့မနေ့အိမ်တွေတတ်ထားရဟန်းငယ်ဘွားကိုအခုကြည့်တော့အာဟုတ်တာပဲတကားတို့နော်မှန်ပါဗျာဘယ်လောက်ပဲကြာကြာဝတယ်လို့မရှိဘူးနော် အစဲမျိုးစုံယူပါယုံနဲ့လည်းပဲစာလောင်ရဲ့မွတ်သိရဲ့ဝတယ်လို့မရှိဘူးနော်မှန်ပါဗျာခြေပြီးခြင်းရဲ့ခြေခြင်းရဲ့စားပြီးရင်လည်းစားခြင်းရဲ့ကြားပြီးခြင်းလည်းကြားခြင်းရဲ့ကိုချစ်တဲ့ဟာတွေကိုနှစ်သက်တာတွေပေါ့နော်မှန်ပါဗျာကိုမြတ်နိုးတဲ့အတန်တွေဆွဲလန်းခြင်းရဲ့ဆွဲလန်းခြင်းဆွဲလန်းရင်ဆွဲလန်းရဲ့နဲ့ဒါတွေဟာနေတိုင်းနေတိုင်းဖြစ်နေတာမဟုတ်လားမှန်ပါဗျာ အဲ့ဒီဆွဲလန်းတဲ့နှစ်သက်တဲ့ဆိုတာတွေဟာတခြားလားတဲ့ကာမလားကာမပါဗျာဆွဲလန်းတာဟာကာမလို့ခေါ်တယ်နော်မှန်ပါဗျာကာမတွေဟာတဏှာကြီးလေးဖြစ်တာလားတပွားလုံးဖြစ်နေတာလားတပွားလုံးဖြစ်နေတာလေဗျာတပွားလုံးတပွားလုံးနော်မှန်ပါဗျာအဲ့တော့ဆွဲလန်းခြင်းနှစ်သက်ခြင်းကာမဆိုတာဟာတပွားလုံးနှစ်ဖြင့်ကလည်းဖြစ်ရဲ့ဒါငါသားလို့မဆွဲဘူးလားဆွဲပါတယ်ဗျာဒါငါအိတ်လို့မဆွဲဘူးလားဆွဲပါတယ
เอ้ดางาเล่นโลก็ไม่เสื้อล่ะไม่ครับอ๋อเสื้อดาดิอะญาจีบ่เนาะครับครับเสื้อดาดิฮะอะญาจีอะญาจีดีนี่แลเสื้อเยแน่เพียงงาแลเสื้อเยตะเบกขาแลเสื้อเยเอ้ออะเสื้อจีเนี่ยหนีจ๋าอะเนี่ยหนีดาแลเสื้อเยหนีจ๋าครับครับอะเสื้อจีสู่ดาตะชาลากามกิเลสตาดิล่ะครับครับ
Kama kili tari ma swe ni jara no. Mama bhaya. Oh, swe jen lo swe ra la, nga ka swe ra la. Nga sura ta cha la, dekhi la. Swe ra ga tana po. Ero kama sura lebe tana ba be. Oye la? Dekhi ye tana ye. Ka ba le? Dekhi ye tana ye. Tana yi li po ra la. เตยแท้พอล่ะเยรมาครับตะละแท้พอล่ะเยรมาครับตะบัวลงล่ะครับตะบัวลงคนเนี่ยตะกะมาจีอุบัตตุเตร่อตูมงูล่ะครับว่าได้บ่ว่าไหนบุเด้ครับมาครับเอาลูกบ่ว่าไหนบุสร้าตะชาล่ะง่ะนี่จ่ะล่ะง่ะนี่จ่ะครับบ่ว่าไหนจ่ะล่ะง่ะนี่ลูกบ่ครับครับเอ้อมาบ่ว่าโหยล่ะครับเอ้อดิฮะ ตุตุโกโกโลပြောရင်မပါမလားမပါပါဘုရားကိုယ်လဲငါတုံးပဲမဟုတ်လားမှန်ပါပါဘုရားအဲခုနှစ်ကလေးကပြောတာလေးကငယ်တုန်းကတော့ရေးစရာပဲဒါပေမဲ့အခုညာနဲ့တွေးကြည့်တဲ့ခါကျတော့ကိုယ်လဲငါရဲ့ပဲမဟုတ်လားမှန်ပါပါဘုရားအစဲမျိုးစုံယူပါယုံအတန်မျိုးစုံတတ္တယုံအနံမျိုးစုံကန္တယုံယတမျိုးစုံယတယုံ ฤทธิ์မျိုးစုံဖွတ်တတ်ပါယောဟာတခါတခါလည်းစိတ်ကစိတ်ကူးတွေကြံစီပြန်မူလားကြံစီပါပါဘုရားကြံတိမျိုးစုံဓမ္မယုံကောင်းတဲ့အာယုံလေးတွေတွေးပြီးတော့စိတ်ကူးတွေရင်ပြီးတော့နေတာလည်းရှိပါသေးတယ်เนาะရှိပါပါဘုရားအဲ့ဒီကတ္တမှာပဲတခါတယောက်သူလည်းပဲစိတ်သူ့လိုချင်တာမရလို့စိတ်ဖောက်ပြီးတော့သွားချာ ไอ้ดิตะกาก็อปอกะเอ็นจินหมู่ผู้ออกกะบ้องบีดูเลยตะเหมซွတ်ท้าไปเดะตะเหมสายามันไม่ตีอยู่สาล้องเนี่ยไม่ตีอยู่ช้างมันไม่ตีอยู่ส่องตวินจีเลยเว้ดีไตแม้เซเว่นก็แลตูปอกออกจินะปอกฉินนาเนี่ยปอกปิ๊ดกุ้ยก่อปิ๊ดบลูกุ้ยก่อชุบท้วยนี่ตะเลซื้อยตูอ่ะจ้วยชี้บုံดิน้วชี้บုံดิโกงอ้งเอ็ดตาโกงดิเลยปะฉะนั้นซุโกงดิเลยเมดูฉี่ปิ๊ด เจ้าวินเด้มาเล็กๆป้าลั้นเลี่ยวแท้ตู้ก็เมเด้แม่นบ่ลุกตาแลงายกเส้นย้ายตาตะตูลงยกเส้นย้ายตาหากแม้นตาลีเอ้มาแลแม้นตะมี้อ่ะหอดีหน้ามางาแม้นตะมี้สิเด้ตู้อายุเนาะมาละครับพะยาบ่อายุแลส่วนสิทธิ์อายุบ่จ้ะครับพะยาตะเกยก็แม้นตาหุ่ยล่ะบ่ครับพะยายกเส้นแม้นตาแลหมอบพูเนาะมาละครับ ตะเกยก็ตุน้ํามาเมตมิชื่อล่ะชื่อครับครับสิทธิ์แท้มาผิดตาเนาะครับครับเบมาผิดตาแลสิทธิ์แท้มาผิดตาครับจั่นติမျိုးสုံธรรมยุงธรรมแลตายาปิ๊ดတော့မနေဘူးล่ะနေပါတယ်ครับသူစိတ်ကူးတဲမှာနေကြီးอ่ะปูไล่ตาเช็ดๆตอกကြီးတပေါင်းတကူးကြီးလက်လက်ကလေးပိုင်ပြုံးလိုက်လမ်းလျှောက်လိုက် เออบาลุเนี่ยแหละตูสึกกู้เด้มาตายาနေတာမဟုတ်လားမှန်ပါဗျာနေသက်နေတာမဟုတ်လားမှန်ပါဗျာပြုံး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 เนี่ยตนาบวยกွယ်နေကြီးปูบาပြီးတဲ့เนี่ยဒါတော့ปูเด้มาอวัสสาแล้วไม่ရှိပါပဲเนี่ยแม้ตูเช่ပြီးတော့ဒါပေမဲ့မြင်တဲ့หลู่တော့ตนาดาပေါ့ตูก็တော့ตูสึกกู้เนี่ยตูช้ําตาလို့နေปูราปูมันติยะล่ะ อาจารย์แลสรุปตุสึกกู้เด้มาตูตายาနေတာเนาะมาครับครับอาจารย์จันทีမျိုးสงธรรมยงโดนนั่นแหละซွဲลั้นนิดแต่ตําแม่နေจักกုံอีโอ้ตําแม่နေจักล่ะซွဲลั้นနေจักล่ะตีอ้องที่ซွဲจักกုံอีเนี่ยเพียงก็แลเดี๋ยวตะเป็ดกันแลเดี๋ยวเออซွဲลั้นน่ะหาตะช้างล่ะลูกตนาล่ะตนาครับเออตนาผิดเจนลูกผิดตาล่ะงาก็ผิดตาล่ะ งาสรว่าตะชาละงาရှိတယ်လို့ယူတာလားမရှိတယ်လို့ယူတာပါဗျာงาရှိတယ်လို့ယူတာငါဘဝငါအသက်ငါမသိဘူးလို့ယူတာတခြားလားအတ္တဒိဋ္ဌိလားအတ္တဒိဋ္ဌိပါဗျာငါမသိဘူးလို့ယူတော့တတ္တဒိဋ္ဌိတတ္တဝါရှိတယ်လို့မယူလိုက်ဘူးလားယူလိုက်ပါဗျာအဲ့တော့အတ္တဒိဋ္ဌိတတ္တဒိဋ္ဌိဟောငါရှိတယ်လို့ယူတဲ့အတွက်ကြောင့်ငါကိုယ်ငါခန္ဓာလို့ယူလိုက်တဲ့အတွက်ကြောင့်တက်ကာယဒိဋ္ဌိဟုတ်ရဲ့လားမှန
Tu lu jin na ta me ta ri phit la da ha ta cha mu hu ta na lo ba oe la kaung yi di sait ne phit de so ta cha la kileta sait di la kileta sait di ba bya a lo lo ne ta te lo ni twa cha me so yin kileta sait di ku tu sait la a ku tu sait la a ku tu sait ba bya a ku tu sait ne te oe la a ku tu sait ne ni ba ne ni ja ra le တိတော့ကအာဟုဇေကတိပါရဲ့ဗျာဒါကြောင့်မြတ်စွာဘုရားကจิตာအာနန္ဒတဲ့ငါဘုရားရဲ့လက်ညှိုးပြပေါ်မှာရှိတဲ့မြေမုံလေးကိုကြည့်ပါဦးမြတ်စွာဘုရားတပည့်တော်မြင်ပါတယ်ဗျာကြည့်ပါတယ်ဗျာจิตာအာနန္ဒတဲ့ငါဘုရားရဲ့လက်ညှိုးပြပေါ်မှာရှိတော့မြေမုံနဲ့ဟောဒီကဘာမြေကြီးရဲ့ဘယ်တန်းကများတယ်လဲမြတ်စွာဘုရားက အနန္တမထေကိုမေးတာနော်မှန်ပါဗျာမြတ်စွာဘုရားမနိုင်ရှင်နိုင်လောက်ပါဘူးဗျာတဲ့နိုင်စရာကိုမဖြစ်နိုင်လောက်ပါဘူးမြတ်စွာဘုရားရဲ့လက်ညှိုးပြပေါ်မှာရှိတော်မြေမုံဒီကအနေအကျင့်မြတ်အနေငယ်မြတာဖြစ်ပါတယ်ဗျာဟောဒီကဘာမြေကြီးဒီကတော့ဒုတ်တယ်ကြီးမှမတမ်းမှအများပြလှပါတယ်မြတ်စွာဘုရားအေးချက်တန်းတာဥပမာပေးတာတဲ့ တတဝရီဟာသေသွားကြရင်အပေလေးပါးကိုကြည့်တဲ့အကုန်ရောက်သွားကြတယ်ကွယ်တဲ့သူကတိဖြစ်တဲ့လူပုံနတ်ပုံနိဗ္ဗာန်ချမ်းသာကိုရတဲ့ပုဂ္ဂိုလ်ဟာအနေအကျင့်လေးပဲတဲ့မြတ်စွာဘုရားကလေမှန်ပါဗျာကောင်းပြီအခုဘုန်းကြီးတို့တရားနာကြည့်လိုက်တဲ့အခါကျတော့သူကိုကိုရဲ့ဖြစ်စဉ်ကိုမတွေ့သောဘူးလားတွေ့သောပါဗျာဒိဋ္ဌိနဲ့နေတယ်တဏှာနဲ့နေတယ်မသိမှုအဝိဇ္ဇာနဲ့နေကြတာနော်မ
ba mu la ma ti da ba ko le kileta phit da phit man ti ya la ma ti da ba ko le awisa le phit nga lu ma lou bu la di khan la nga chi de tu chi de lo ma yu bu la yu la ta cha la tatata daiti la nga yu de so le atta daiti ko ma phit bu la เอออัตตกังเล็บเปียก็งากังรู้ไม่อยู่ล่ะไม่อยู่ครับเอ้งาอยู่เด้สว่าตะชาลาดิฐิล่ะไม่อยู่ครับเอ้อ ลัมโมขันนะละอกุโตลัมโมขันยะดาละเออกุโตลัมโมขันเยเนี่ยบวชตะคู่ส่งชုံตั้วจะตีตั้วจะเลยโซราฮะบวชอีตันโบกูติโลตีตั้วดาละไม่ติโลตีตั้วจะดาละไม่ติโลตีตั้วจะดาครับไม่ติตีฤจิเรเปโลมัดไล่ปาครับเอาล่ะครับเออ เออคุณเนี่ยผ้าตะกองหลูบ่งาတော့เอ้ยีอายเล้ตะคู่กูมีตွယ်ปิ๊ดเอ้ยยีอายเล้ตะคู่จาบังเป็ดบ่เล้ตက်ไล่มูลียวนไล่ตายาปิ๊ดคุณเนี่ยหลูเว้ตาอายุเนี่ยเปียวไล่เลนอายุเนี่ยเปียวไล่เมยอายุเนี่ยเปียวไล่เปียวนี่ดาตะชาลากิเลสตาผิดนี่ดาล่ะผิดครับผ้าตะกองผ้าตะกองเนาะ ပြောမွေးပြီးတော့နှစ်တဲ့ပြီးတော့နေတာတခြားလားတဏ္ဍာလေးလားတဏ္ဍာပါဗျာအဲ့တော့ခံစားမှုလေးနဲ့မနေဘူးလားနေပါဗျာရေလေးပေါ်မှာအတွေ့လေးခံစားလိုက်အပိုးတက်လိုက်မိုးရဲ့အတွေ့လေးခံစားလိုက်ဟုတ်ရဲ့လားမှန်ပါဗျာအဲ့ဒီအတွေ့လေးခံစားနေတာလေးမှာပင်တာယာပြီးတော့မနေဘူးလားနေပါဗျာအဲ့တော့ငါနဲ့မခံစားဘူးလားမခံစားပါဗျာငါနဲ့ခံစားတာတခြားလားဒိဋ္ဌိဖြစ်နေတာလား อัตตะดิฏฐิဖြစ်နေတယ်เนาะမှန်ပါဗျာအဲ့တော့သူ့ရေကလေးသူမစွဲနေဘူးလားစွဲနေပါဗျာအဲ့တော့သူ့ရဲ့မူးပေါက်တွေ့ထိတာလေးသူမစွဲနေဘူးလားစွဲနေပါဗျာသူ့ဘဝလေးသူตายာပြီးမနေဘူးလားနေပါဗျာตายာတာဟာတဏှာဟုတ်ရဲ့လားမှန်ပါဗျာတဏှာဥပါဒဏ်နေပေါ့กิเลสตาတွေပေါ့ဟုတ်ရဲ့လားမှန်ပါဗျာအော်အဲ့ဒီဖားတကောင်ဟာငါအဖြစ်กิเลสตาတွေဖြစ်တယ်လို့သိရဲ့လား မသိတာဟာအဝိဇ္ဇာပေါ့မသိတာဟာအဝိဇ္ဇာပါဗျာအော်ဖားတကောင်ဟာအဝိဇ္ဇာရဲ့ဒိဋ္ဌိရဲ့တဏ္ဍာရဲ့ဟုတ်လားမှန်ပါဗျာ
upadaya kileta rene lomo pisi pido bawa taku masong song dua bula ya yiri me tau ya buno ya lu womo woye go tu saguen ya la eda ne aching kong dua reno e tulu majene babiora le tulu majene sa tacha biora la palu majene ya la biora la เออพาโลมาเจนเนี่ยตุโลเจนบาระแลตุโลเจนครับเออตุโลเจนสรว่าปยาโลเจนบาโลเจนอ่ะมาแลปยาโลเจนครับเออคนเนี่ยก็โลเวปยาโลเจนสรว่าตะชาหมูกูเด้อนิอดิษฐ์เบ้ရှိတဲ့ဟာကိုတမ냐ပြောစကားနဲ့မပြီးဘူးเนาะမှန်ပါဗျာကိုပိုင်ညာနဲ့သုံးသဆင်ကျင်ရမနော်မှန်ပါဗျာမြတ်စွာဘုရားရဲ့တရားကအယူဝါဒက ကိုယ်ပိုင်သုံးသဆင်ခြင်နဲ့တရားလို့ခေါ်တယ်เนาะမှန်ပါဗျာအဲ့တော့ဝိပင်္စဝါဒီဘာဝါတယ်လဲဝိပင်္စဝါဒီပါဗျာတမန်ပြောတာယုံရတာမဟုတ်ဘူးเนาะမှန်ပါဗျာကိုယ်တိုင်သုံးသဆင်ခြင်ရတဲ့တရားလို့မှတ်ရမယ်เนาะမှန်ပါဗျာဘာတယ်လဲကိုယ်တိုင်သုံးသဆင်ရပါဗျာအေးတမန်ပြောတာကိုယုံရယုံလို့ခရီးမဆုံးဘူးเนาะမှန်ပါဗျာအဲ့ဒါကြောင့်သုံးသဆင်ခြင်တယ်ဆိုတာတခြားလား ခန္ဓာဆင်ခြင်ရမလားမှန်ပါဗျာကောင်းပြီတဲ့တရားထိုင်တဲ့ပုဂ္ဂိုလ်ဘာလုပ်တယ်လဲတရားထိုင်ပါတယ်ဗျာတရားထိုင်တဲ့အခါတတိပဋ္ဌာန်တရား၄ပါးလို့ဘုန်းကြီးတွေကဟောလိုက်ပါတယ်နော်မှန်ပါဗျာဘာဟောလိုက်တယ်လဲတတိပဋ္ဌာန်တရား၄ပါးဟောလိုက်ပါဗျာတတိပဋ္ဌာန်တရား၄ပါးနားလေတဲ့စကားအဝေါ်ဟာရနဲ့ပဲဘုန်းကြီးသုံးပါမယ်နော်မှန်ပါဗျာကောင်းပြီထွက်လေဝင်လေဆိုတာဝါရော လေယုတ်ပဲမဟုတ်လားမှန်ပါဗျာထွက်လေဝင်လေဆိုတာပါခေါ်လဲဝါရောလေယုတ်ပါဗျာဝါရောလေယုတ်နာဝတဲကထွက်မလာဘူးလားထွက်လာပါဗျာမဟုတ်ထုတ်လိုက်တယ်နော်မှန်ပါဗျာနာဝတဲကိုမရှူသွားဘူးလားရှူပါတယ်ဗျာအဲ့တော့ရှူသွားတယ်လို့ပဲဆိုဆိုထွက်တယ်လို့ဆိုဆိုတော့ထွက်နေတဲ့ဝင်နေတာပုဂ္ဂိုလ်တတ္တဝါလားဝါရောယုတ်လားဝါရောယုတ်ပါဗျာဝါရောယုတ်ဆိုတာဟာအပြင်မှာလည်းရှိတယ်အတွင်းမှာလည်
เอออกุศลเนี่ยลีก็ไม่ใช่หูล่ะใช่ครับอะแท้สันเนี่ยลีก็ไม่ใช่หูล่ะใช่ครับวันนี้ก็มีดอกกลุ่มกันเนี่ยไม่มีหูล่ะมีครับวันนี้ก็มีดอกกลุ่มกันเนี่ยไม่มีหูล่ะมีครับงูเชิงตัวใดฮะวายโยลียกติเลยมาแล้วครับสันไล่ตาตะชาลาวายโยก็ต้นทุไล่ตาล่ะวายโยก็ต้นทุไล่ตาล่ะเอวายโยก็ลุกช้าล่ะเนาะครับวายโยก็ลุกช้าครับเออ อ่ะด้วยวายโยอเปญวายโยโหยล่ะมาแล้วครับขณะโกตะคุลงจิตเลยปกโกตัตวะตุ่ยดาล่ะวายโยยกตุ่ยดาล่ะวายโยยกตุ่ยดาล่ะครับญาณน่ะจิเนาะมาแล้วครับบาน่ะจิอ่ะมาแล้วญาณน่ะจิอ่ะครับเอ้ยลีเผ็ดท้าได้ปกโกก็สกาเปียวโลยล่ะไม่เอาครับอะคู่บาตันแล้ววายโยตันเนาะมาแล้วครับบาตันแล้ววายโยตันครับวายโยก็เนี่ยอตันผิดอ๋อผิดตัวดาเนาะ ปลุยสุราติจาระมะล่ะครับอะนี่ปลุยเด้มาอตันฐานเนี่ยคွဲชายยะบ่มะล่ะไม่ยอมครับอตันตุ้ยบ่มะล่ะตุ้ยบ่ครับเป็นหน้านี่เดะลูกก็ตุ้ยล่ะตุ้ยบ่ครับซ้องตะคู่กูเพ็ดพี่တော့อแท้กูซ้องเยอแท้กูชาจี้ซ้องตันตุ้ยล่ะตุ้ยบ่ครับเป็นเฉิงเล้ปอดาแล้วติขะเซเล้มาปอดาเนาะครับเป็นเฉิงมาปอดาแล้วติขะเซเล้ปอดาครับเอ้อตัตตะยุบลูกขอดาเนาะ ပါရုပ်ခေါ်တယ်လေပါရုပ်ခေါ်တယ်လေအော်အဲ့ဒီမှာတော့တိခတ်တော့လေးကိုတုံးတုံးခါလိုက်တော့ဟုတ်ကဲ့ကျိုးကလေမှန်ပါဗျာကျိုးကရက်ခတ်လိုက်တာတခြားမဟုတ်ဘူးတဲ့တုံးခါသွားတယ်ဆိုလေးကိုရက်လိုက်တာကွယ်ဘာလို့ရက်လိုက်တာလဲလေးကိုရက်လိုက်တော့လေးသံလေးပေါ့နော်မှန်ပါဗျာဘာသံလဲလေးသံလေးပေါ့ဗျာကောင်းပြီလူတွေဆိုတော့ဝလုံးတဲကိုဒါနဲ့ခွဲရှာကြည့်ငါတွေ့ရလား ပဲချိန်ပေါ်တာမုတ်ဆဲလေးမှာပေါ်တာနော်ပဲချိန်ပေါ်တာလဲမုတ်ဆဲချိန်ပေါ်တာပါဗျာအေးမုတ်အဲ့ဒီပလွေဆိုတဲ့ဟာလေးကပြညာနော်ပလွေဆိုတာဟာကပြညာပါဗျာအဲ့တော့မုတ်လွယ်လေးခါကြမှာထွက်လာတဲ့အတန်ကတတ္တရုပ်လို့ခေါ်တယ်နော်ပါပါဗျာအဲ့တော့ဘာကြောင့်တတ္တရုပ်ဖြစ်တယ်လေကနေတွန်းခံပြီးတော့ဖြစ်သွားတာလေကနေတည်းမှလေတန်လေးကွယ်ဘာတန်လဲလေတန်တခါတခါတော့လဲဝလုံးလေးတွေထောင်ထား
Mà cháu là? Cháu là bà thân nói ra? Đi ra bà thân.
Hot car calati, theatre, look shadder a car, tamajaula. Badamle? Lida. A cook yoni dale, badamle? Lida. Ongi tia horaga, pina. Ongi tia horaga? But a mago gilato, badamle? Lida. Lida hapogo tatua huyala. Natu daba huyala. Yau jame ma siela. Tana na me siela. มาก็ไม่เปี่ยวหนีปูล่ะครับครับพ่อพ่อจีไม่เปี่ยวตั้วปูล่ะครับพอเปี่ยวตั้วแล้วแหละพ่อจีเปี่ยวตั้วแล้วเนี่ยพ่อจีอ่ะปัญญากูกั่วครับพ่อจีอ่ะปัญญากูกั่วพ่อจีอ่ะอัตตะไม่เปี่ยวตั้วปูล่ะครับพ่อจีอ่ะอัตตะเลยกั่วครับพ่อจีก็อัตตะครับอ๋อปาเมียนตั้วแล้วธรรมเมียนตั้วเลยปาเมียนตั้วแล้วธรรมเมียนตั้วครับอ๋อนาวะนครมาได้ชุตั้วแล้วชุ ပါသာမလဲလေးသာရှုရှိုက်ထုတ်လိုက်တော့ဒါလဲလေးသာပဲဟုတ်ရလားမှန်ပါဗျာအဲ့တော့ကာယဆိုတဲ့နာဝနှာခေါင်းဝတဲမှာလဲပဲလေးတွေမရှိဘူးလားရှိပါဗျာမာမှုပျော့မှုဆိုတဲ့ပထွေကောမရှိဘူးလားရှိပါဗျာအေကလအဖကလတေပေါင်းဖွဲ့ထားတာအာဘောကောမရှိဘူးလားရှိပါဗျာဝါယောရှိပါဗျာကုသဘောဧသဘောကောမရှိဘူးလားရှိပါဗျာကောင်းပြီနာဝနှာခေါင်းဝဆိုတာကိုပညာကိုဖ တဘောကိုကြည့်လိုက်တော့ပထွေတေဇောအဘောဝါရောလေးပါးတော့ယုတ်တရားဓာတ်တရားပဲတွေ့တယ်နော်မှန်ပါဗျာပုဂ္ဂိုလ်တတ္တဝါတွေ့တာလားယုတ်ဓမ္မတွေ့တာလားယုတ်ပါဗျာအဲ့ဒီယုတ်ဓမ္မမမြင်ခဲ့လို့ပုဂ္ဂိုလ်တတ္တဝါငါလုတ်ခဲ့ကြတာကွယ်မှန်ပါဗျာငါလုတ်တယ်ဆိုတာတခြားလားလို့ငါနှာခေါင်းလို့မယူသွားဘူးလားယူသွားပါဗျာငါလုတ်တာတခြားလားဒိဋ္ဌိဖြစ်သွားတာလားဖြစ်သွားပါဗျာတခုချင်းခွဲကြည့်လ
ลีดองล่ะบ่ครับพี่ลีดองเนาะเปียวไม่อยากพุเนาะครับตู้ตบ้อเปียวนี่ล่ะกว่ามาตบ้อสรละเลยมาครับพี่เซ็งๆโลเปียวโลยาครับไม่อยากครับพี่แม่ๆโลก็เปียวโลยาครับไม่อยากครับตรุเซ่อแท้เปียวดาล่ะตบ้อเปียวดาล่ะตบ้อครับตบ้อติบ่เยจิเด้กว่ามาครับพี่มาตบ้อเปียวนี่เด้เนาะครับมาตบ้อสรอเส้นสิดล่ะสิครับพี่ตันตันสิดล่ะสิครับพี่อะต้องสิดล่ะสิครับพี่บ่จังบ่สิดาเลย ตบตบเมียนตัวหลุปะเสียไม่ใช่ผู้เฮ้ล่ะมาครับครับงาตุรบะสระปัญญาเลยมาครับครับงาตุรบะสระปัญญาครับครับโอ้งาตุรบะไม่ใช่ดาตะชาลาปรมะเมียนดาล่ะมาครับครับปรมะเมียนตัวเรางามาเปี่ยวตัวหลุล่ะมาครับครับเปี่ยวตาตะชาลาดิฐิชุบตัวดาล่ะดิฐิชุบครับครับดิฐิชุบจนโลชุบดาล่ะอมันติหลุล่ะอมันติครับครับอมันติดาวิสัญญา อมันติดาก็วิสัญญาณครับวิสัญญาณแล้วปองามาเปี่ยวตั้วล่ะเปี่ยวตั้วครับงาเปี่ยวตาตะชาลาดิฐิชุบตั้วล่ะดิฐิชุบตั้วครับครับงาลุซ้วยลุยะได้ล่ะไม่ได้ครับซ้วยลุไม่ได้ตะนาปอเป่ดาปออะไรวีดาก็บาขอแล้ววีดาก็วีดาก็กัญญิมุเกณฑ์ตั้วล่ะปอกวยครับครับงาลุกัญญิมุเกณฑ์ตั้วล่ะเนาะครับครับ ก็มีแต่นาวะนักข้าวว่าได้ก็เลี้ยงชูตัวนั่นแต่ก็ที่ตบอลีไม่ใช่บุล่ะใช่ครับพระตบอ๋อใช่ครับเนี่ยสิไม่พี่เราชูตัวแม่ที่ตบอลีไปด้วยเนาะมาครับพระเจ้าแล้วที่เด็ดตบอลีก็ไม่ใช่บุล่ะใช่ครับเอ้ยที่อลูโลปอดาล่ะที่มุจังปอดาล่ะใช่ครับพระเจ้าใครอยากวิญญาณใจลูกคนเนาะมาครับพระเจ้าภาษาคนละใครอยากวิญญาณใจลูกคนเนาะ ไอ้รอนาวะนักข้าวว่าสุดาก็ยุติยาทั้งลีวันลีก็ยุติยายูเชนที่จาระกว่าอันนี้บาทีอะไรยูเชนที่จาระกว่าเขามีญาเลวะสุดาเลยยุบเพิ่มมูลาเบลเลวะสุดาเลยยุบเพิ่มมูลาเลวะนั่นเป็นที่ไรต่อยูเชนที่ดำเขาล่ะเลขาตามมาทั้งลาวล่ะไอ้เลขาตาอลูลูปอร์ละที่ข้าลูปอร์ละ อ๋อที่เดียวสัตว์ชาลายุคเช่นตะแค่ตาละปอลาระก็อัตตานอยุคตามปอนอยุคก็ยุคเดียอัตตังก็นันเดียเขาเหรอปอลาเรอาลีก็บาจังปอลาเลที่ไข่มูจังปอลาระนอปอลาเรที่ไข่มูจังเขามีเส้นสุระเมื่อสิเนเส้นปอนอ เมื่อสิ่งอะไรยุติยามูละเส้นอะไรยุติยามูละยุติยามูละยุติเจนตะขัดเมื่อสิ่งคลิมปอลาอุละ
ที่ใจเมื่ออตังก็เลยยุติยามุล่ะอตังก็ยุติยามุล่ะนาก็เลยยุติยามุล่ะยุติเจตขัดตะก็จาติสิกคลีนพอหูล่ะจาติสิกก็ตะชาหนอครับครับญติสิกก็เลยตะชาหนอครับครับตะชาสิตะชาสิพอล่ะหวยล่ะครับครับเออชุสิกคลีก็เลยตะชาพอชุสิกก็เป็นมาพอล่ะแลนักเข้ามาพอเลยสาธิกาไปมาพอเลยเลียมาพอเลยเลียก็ยุติยามุล่ะอ๋อทำไมเห็นสุราเลยยุติยามุล่ะยุยุเช่นตัวที่เดิมเลียติสิคลิมพอล่ะเออข้าเรลูกขันธ์สาระเลียนำพอกว่าชินเรลูกขันธ์สาระเลียก็เลยนำมาเวงานเรลูกขันธ์สาระเลียก็เลยยุกขันธ์สาระยากละปัตตุกะขันธ์สาระเลยအဲ့ဒီနာတရားလေးကအလိုလိုပေါ်တာလားစားစိတ်ကလေးကပေါ်တာလားအကြောင်းကြောင့်ပေါ်တာလားအကြောင်းကြောင့်ပေါ်တာအဲ့တော့တမားပြောတာလားကိုယ်ပိုင်ညာကပေါ်တာလားကိုယ်ပိုင်ညာပေါ်တာပါဗျာတမားပြောလို့ယုံတာလားမယုံပါဘူးကိုယ်တိုင်ထိုးထွင်းပြီးတော့သိတဲ့အတိလို့ပြောရမှာနော်မှန်ပါဗျာအဲ့တော့မှကိုယ်ပိုင်ညာကိုယ်ပိုင်အတိကိုယ်ပိုင်တွေးတောဆင်ကျင်တာဟုတ်ရဲ့လားမှန်ပါဗျာတမားပြောလို့တမားပါဇာအဲထဲမှယုံတဲ့အယုံမျိုးမဟုတ်ဘူးကွငါတို့ဘာသာကလေမှန်ပါဗျာဝိပင်္စဝါဒီပိုင်းခြားသုံးသဆင်ကျင်ဝေပံပြီးတော့သိအပ်တဲ့တရားလို့ခေါ်တယ်နော်မှန်ပါဗျာကောင်းပြီကာယကိုယ်နဲ့ကိုယ်ဆိုတာလဲယုတ်တရားမဟုတ်လားမှန်ပါဗျာကာယကိုယ်ဆိုတာလဲယုတ်တရားပါဗျာယုတ်တရားကောင်းပြီအင်ဂျင်နဲ့တွေ့တော့အင်ဂျင်ဆိုတာလဲယုတ်တရားမဟုတ်လားယုတ်တရားပါဗျာယုတ်ချင်းထိတယ်မဟုတ်လားထိပါတယ်ဗျာကောင်းပြီနေ့လဲကနေမပူဘူးလားပူပါတယ်ဗျာပူတော့ပူတဲ့ယုတ်မရှိဘူးလားရှိပါတယ်ဗျာဘယ်မှာထိတာလဲကိုယ်မှာထိပါတယ်ဗျာဒါတော့ပူတယ်လို့မခံစားဘူးလားခံစားတာလေးကနာမဟုတ်လားနာရပါဗျာအဲ့တော့ထိလာတာလေးကခုနကလိုပဲဗိဓာယုတ်နော်မှန်ပါဗျာအဲ့တော့တေဇောဆိုတာမပူဘူးလားပူပါတယ်ဗျာတေဇောယုတ်နဲ့ခန္ဓာကိုယ်နဲ့ထိတာနော်မှန်ပါဗျာယုတ်ချင်းထိလို့သိတဲ့စိတ်ကလေးပေါ်တာထိစိတ်ကလေးနော်မှန်ပါဗျာစားစိတ်နဲ့ထိစိတ်နဲ့တူပါမလားမတူပါဘူးဗျာကြံစိတ်နဲ့စားစိတ်နဲ့တူပါမလားတူပါဘူးဗျာသူဖြစ်ရကောတူရလားမတူပါဘူးဗျာတခုဖြစ်ပြီးတခုဖြစ်ကြတာနော်မှန်ပါဗျာငါဖြစ်တာစားရလဲငါပဲမြင်တာလဲငါပဲလို့ယူတာတခြားလားတတ္တတဒိဋ္ဌိလားတတ္တတဒိဋ္ဌိပါဗျာအဲ့တော့မမြဲဘူးနော်မှန်ပါဗျာကောင်းပြီမနေ့ကမြင်ခဲ့တာဒီယခုရှိသေးရဲ့လားမရှိတော့ပါဘူးဗျာနေ့လည်းကမြင်စိတ်ကလေးခုရှိသေးရဲ့လားမရှိပါဘူးဗျာညနေကမြင်စိတ်ကလေးခုရှိသေးရဲ့လားမရှိတော့ပါဘူးဗျာစောစောကကြားခဲ့တဲ့ကြားစိတ်ကောအခုတင်ထားတာရှိလားမရှိပါဘူးဗျာမနေ့ကကြားစိတ်ကောတင်ထားတာရှိသေးရဲ့လားမရှိပါဘူးဗျာလွန်ခဲ့တဲ့10နှစ်လောက်ကကြားစိတ်ကောရှိသေးရဲ့လားမရှိတော့ပါဘူးဗျာဘာဖြစ်သွားလဲပျောက်ပြတ်သွားကြပြီချုပ်ပျောက်သွားကြပြီနော်စိတ်ကတော့မြဲသလားမမြဲဘူးလားမမြဲပါဘူးဗျာ။ကြားစိတ်လည်းမမြဲသလိုမြင်စိတ်ကောမြဲပါမလားမမြဲပါဘူးဗျာ။အဲ့တော့ကြံသိစိတ်ကောမြဲပါမလားမမြဲပါဘူးဗျာ။တစိတ်စီတစိတ်စီလဲ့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 ပြီးဖြစ်နေတာဟုတ်ရလားမှန်ပါဗျာ။စောစောကတော့စားစိတ်ဖြစ်တယ်အခုစားစိတ်ဖြစ်သေးရဲ့လားဖြစ်တော့ပါဘူးဗျာ။အဲ့တော့ဖြစ်ချင်မှသူတိုက်ဆိုင်မှဖြစ်တာလေနော်မှန်ပါဗျာ။စားစိတ်ပေါ်ခြင်းအခုစားပေါ့ဟုတ်ရလားမှန်ပါဗျာ။မျက်စိတ်ပေါ်ခြင်းအခုမျက်စိဖွင့်ကြည့်ပေါ့အဆင်းတွေ့မှာပေါ့ဟုတ်ရလားမှန်ပါဗျာအဲ့တော့အတာမရှိဘဲနဲ့ကြားစိတ်ပေါ်လို့ရမလားမရပါဘူးဗျာနားမရှိဘဲနဲ့ကြားစိတ်ပေါ်လို့ရမလားမရပါဘူးဗျာအဲ့ဒီယုတ်ကအကြောင်းနံကအကျိုးဟုတ်ရလားမှန်ပါဗျာအေးနံကလည်းအကြောင်းပြုလို့ယုတ်ကလည်းပဲအကျိုးဖြစ်တာသူကအညမညပစ္စည်းလို့ခေါ်တယ်နော်မှန်ပါဗျာတဟဇအချင်းချင်းအမိတဲပြုနေရတယ်ဟုတ်ရလားမှန်ပါဗျာအဲ့ဒီသဘောလေးလည်းသိရမှာနော်မှန်ပါဗျာကောင်းပြီဘယ်စိတ်ကြည့်ကြည့်ပုဂ္ဂိုလ်တ attva လားဓမ္မတွေလားဓမ္မတွေပါဗျာမြဲတာတွေ့တာလားမမြဲတာတွေ့တာလားမမြဲတာအနိစ္စပဲမဟုတ်လားဓမ္မပါဗျာဘယ်ဓမ္မပဲကြည့်ကြည့်မြင်စိတ်ဓမ္မပဲနံဓမ္မပဲကြည့်ကြည့်ယုတ်ဓမ္မပဲကြည့်ကြည့်ပုဂ္ဂိုလ်တ attva တွေ့တာလားဓမ္မတွေ့တာလားဓမ္မတွေ့တယ်ဆိုရင်လည်းငါမပြောက်သွားဘူးလားပြောက်သွားပါဗျာဒါရောအတ္တဒိဋ္ဌိမချုပ်ဘူးလားချုပ်ပါတယ်ဗျာချုပ်ကြလို့ချုပ်တာလားအမှန်သိလို့လားအမှန်သိလို့ပါဗျာအမှန်သိတာဟာဓမ္မသိတာပေါ့အဲ့တော့အမှန်သိတဲ့အတွက်ကြောင့်ငါမပြောက်သွားဘူးလားပျောက်သွားပါလေဗျာဒီတော့အတ္တပျောက်တော့အနတ္တဉာဏ်မရောက်ဘူးလားပျောက်ပါလေဗျာဘာဉာဏ်ရောက်အနတ္တဉာဏ်ရောက်ပါလေအနတ္တဉာဏ်ရောက်တာဘယ်မှာရှိလို့လဲခန္ဓာမှာရှိလို့ဘယ်မှာရှိတာလဲခန္ဓာမှာရှိလို့ပါဗျာအဲ့
Ero kana shu piora no. Pashu piora le? Kana shu piora. Pogota to a tweedala, yona dama tweedala. Miera tweedala, mamiera tweedala. Tira lea tabove mula. Tira lele yotiano. Emale, nawana kamama, wayo lilin, and tidwara no. Tidwara lea, messi may be a shum demula. Same topula. Shoot the side or tita the volume of popula. Tira lea pogo that doala yotamala. Tira leo mopola. Timujang pora vemula. Kaya winyan zig pemu kohula. Alu kodale. I'm here, take Liago up to Gula Memela. A young Sheila, Tandan Sheila. Who got that to up your Sheila? Ero, the ball bear tweeted, no? The ball go banem yanale, yan. Yes, in em yanala, yaneti gonga, no? Ero, who got that to amapia quabula? Piacello, Piautala, and not yan, yaqualula. Era anatta ñan lo kho le no ba ñan kho le anatta ñan oh anaisa ñan anatta ñan phi phi ta mya taya ri ha pyao chauk tat twa ra ha viparinama dukkha lo kho le no ma la ba ya ero dhamma ri ha pyao chauk pyet si tat de taya ri nait set khan a de twet chang dukkha la dukkha la dukkha ba ya e dai dukkha ko dukkha bo hwa la ma la ba ya anaisa dukkha anatta di tabo bae twi de no ma la ba ya Oh, Pogo Tatua Twirala, Anisa Doka, Natanya, Nevia Twira Mula. Pogo Tatua Shidala. Oh, Damari Shida. Eh, Damari, Anisa Doka, Natari Bemula. Nasuelo Chetela. Nama Machia and Tugoshiba Omula. Nalema Patu Lemashida Dreja, Napute Kani Lava Omula. Naka Gamashido, Nawazi Gangoshi Omula. Namano Gangoshiba Omula. တော့ကံမချုပ်သွားဘူးလားကံချုပ်သွားတယ်ကံချုပ်သွားပါရဲ့အဲ့တော့ကံချုပ်ခြင်းလို့ချုပ်သွားတာလားတဲ့ညာရောက်လို့လားညာရောက်လို့ပါဗျာအနိစ္စညာဒုက္ခညာအနတ္တညာရောက်တော့ငါမပြောက်သွားဘူးလားပြောက်ပါရဲ့ဗျာငါပြောက်ခြင်းလို့ပြောက်တာလားအနတ္တညာရောက်လို့လားအနတ္တညာရောက်ခြင်းလို့ရောက်တာလားဝိဇ္ဇာညာကြောင့်လားဝိဇ္ဇာညာကြောင့်ပါဗျာဝိဇ္ဇာညာလဲရောက်ငါလဲမပြောက်သွားဘူးလား ငါပြောက်တာတခြားလားဒိဋ္ဌိချုပ်တာလားဒိဋ္ဌိချုပ်ပါဗျာငါလို့ဆွဲเสียရှိသေးရလားချုပ်ပါဗျာပုဂ္ဂိုလ်လို့ဆွဲเสียရှိသေးရလားချုပ်ပါဗျာတော့တဏမပယ်သွားဘူးလားပယ်သွားပါဗျာဟောအဝိဇ္ဇာတဏမချုပ်သွားဘူးလားချုပ်သွားပါဗျာဟောအဝိဇ္ဇာတဏချုပ်သွားတဲ့အတွက်ကြောင့်အဲ့တော့အဝိဇ္ဇာချုပ်ငြိမ့်တည်ဖြစ်သောကြောင့်တဏလည်းချုပ်ငြိမ့်ဒိဋ္ဌိလည်းချုပ်ငြိမ့်ဟုတ်လားဟုတ်ပါဗ
Kama wibe chuse pisia shizela. Hello, Kama niodo, boa niodabo. Kama niodo? Boa niodo, sara boa chogina, tachala mwiti, pianyingdwala. Hello, mwijin, tijinswa, tachala, doka di la. Doka bawari, doka kanari no. Hello, doka kanari. Chokchenlo chokdwarala, a swear pukdwalula. Swear a hat a chala, kill it arila. Kill it ago, kill it a whoop, look all I know. Kill it ago. Ero kill it a wool let choke. Napu, napu, so that come out. Who come chokdwala? Ero can chokdwara dreja, we baga, who can have a chokdwala? Vibhaga wokana sura yona kana bawari mapchito wupo. Mapchita go tira tachala nyayaktala. Ero mapchita sura na doka matengwa wula. Mwiti mapya nyengwa wula. Parisa tamupa mea twa wula. Wotombaga mapya twa wula. Wotomba sura kilita wo kama wo vibhaga wukore no. Ero wotoma piatwara, tachala, doka, tainwara la. Pane mienale? Pane yautale? Ah, juicy laita, no? O neibangun, doka, chonyendago, niroda, tisalum, sula. Doka, chonyenda bakore? Niroda, tisalum.
ติสิกรณัตถายะนอกกะปาติเดเนาะมาละပါဗျာဒုက္ခချုပ်ငိမ့်တော့ကိုမျက်မှောက်ပြုတ်အပ်တဲ့တရားတဲ့ဘုရားကเนาะမှန်ပါဗျာဗါတယ်ဒုက္ခဒုက္ခချုပ်ငိမ့်တော့ကိုမျက်မှောက်ပြုတ်အပ်တဲ့တရားလာပါဗျာမျက်မှောက်ပြုတယ်ဆိုတာတခြားလားညာမျက်မှောက်ပြုတ်တာလားမျက်မှောက်ပြုတ်ပါဗျာညာမျက်မှောက်ငါဆင်တယ်ကွညာမျက်မှောက်ငါဆင်ပါဗျာ ငါစင်တာတခြားလားဒိဋ္ဌိပြုတ်တာလားဒိဋ္ဌိပြုတ်တာလားပြုတ်ချင်လို့ပြုတ်တာလားဝိဇ္ဇာဉာဏ်ကြောင့်လားဝိဇ္ဇာဉာဏ်ကြောင့်ပါဗျာဝိဇ္ဇာဉာဏ်လဲရောအနတ္တဉာဏ်လဲပေါ့ခွဲ့လားမှန်ပါဗျာအဲ့တော့အတ္တဒိဋ္ဌိလဲချုပ်ချုပ်သွားတော့ကံသင်္ခါရတွေလဲချုပ်ကုန်တာပေါ့အဲ့တော့ဝတ်သုံးပါးပြတ်ငြိမ်းပြီးတော့ဒုက္ခတွေသိမ်းပြီးတော့သွားတယ်ဆိုတာဟာ นิโรธติสสะญ่มหมอกปิゅเตเตียะโลมะมะเนาะมะละပါဗျာอ๋อเตียะน่ะเยเนี่ยขันธ์มางาลุซ้วยเสียต่ําเม็ดเสียไม่ရှိတာကတခြားလားသမုဒိယติสสะเปไล่တာလားသမုဒိယติสสะเปไล่ပါဗျာเปကျင်လို့เปတာလားဝိဇ္ဇာဉာဏ်ကြောင့်လားဝိဇ္ဇာဉာဏ်ပါဗျာဝိဇ္ဇာဉာဏ်ဆိုတာပညာလို့ပေါ့เนาะမှန်ပါဗျာတမာဒိဋ္ဌိတမာသင်္ကပ္ပပညာမဲ့ကေမခေါ်ဘူးလားခေါ်ပါဗျာ တမာဒိဋ္ဌိတမာသင်္ကပ္ပပညာမဲ့ကေငါသိတာတော့တရားနာနေတဲ့အခါတမာဒိဋ္ဌိနဲ့မနာရဘူးလားနာရပါဗျာစိတ်ထွက်တဲ့ပုဂ္ဂိုလ်ဘာပြောသမှန်းသိရဲ့လားမသိပါဘူးဗျာအဲ့တော့ဘာမှမသိဘူးဆိုတာတခြားလားစိတ်ထွက်နေလို့လားစိတ်ထွက်နေလို့ပါဗျာတမာဒိဖြစ်အောင်ဟာဝိရိယမဆိုင်ရဘူးလားဆိုင်ရပါဗျာဝိရိယဆိုင်တာတမာဝယမပဲမဟုတ်လားမှန်ပါဗျာတရားဟောတယ်ဟောတိုင်းကညာက အကုန်လုံးသုံးသပ်ဆင်းခြင်းနေတာတခြားလားတမာတတိမဲ့ခင်လားတမာတတိမဲ့ခင်ကောင်းစွာအောက်မိခြင်းနေဖြစ်နေတယ်နော်မှန်ပါဗျာအော်တမာတိမဲ့ခင်သုံးပါလဲပြည့်ပညာမဲ့ခင်နဲ့လဲပြည့်တော့မဲ့ခင်၅ပါးမှာလာဘူးလားလာပါဗျာအော်တမာဝါစာအမေဖေဆရာနဲ့ပြောကြတဲ့ဒါပုဂ္ဂိုလ်တ attva ငါသူတို့ပါသေးရလားမပါဘူးဗျာရောဒိဋ္ဌိမပြုတ်နေဘူးလားပြုတ်နေပါဗျာအဲ့တော့ ငါမရှိတာကိုငါရှိပြောနေတာမူသားပဲမဟုတ်လားမှန်ပါပါဗျာအခုတော့ငါမရှိတာကိုငါရှိပြောနေတာတစ္ဆာပဲမဟုတ်လားမှန်ပါပါဗျာအဲ့တော့မူသားလားတစ္ဆာလားတစ္ဆာပါဗျာအဲတစ္ဆာစကားတွေပြောတဲ့အတွက်ကြောင့်တမာဝါစာမဲ့ကေမဖြစ်ဘူးလားဖြစ်ပါရဲ့ဗျာခါတိုင်းပြုတ်လုပ်နေတဲ့အလုပ်တွေကငါနဲ့မလုပ်ကြဘူးလားလုပ်ကြပါရဲ့ဗျာငါနဲ့မပြောကြဘူးလားပြောကြပါရဲ့ဗျာအဲ့တော့ငါဆိုတာတခြားလားဒ
ေလာတယ်လေကာသင်္ခါရတွေလာပါအဲ့တော့သင်္ခါရပစ္စယဝိညာဏဆိုတော့ဘဝခန္ဓာတွေမလာဘူးလားမလာပါဘူးခင်ဗျာဟုတ်ခါတိုင်းလုတာဒုက္ခအလုတ်တွေပဲမဟုတ်လားမလာပါဘူးခင်ဗျာအခုတော့ဒုက္ခလွတ်တဲ့အလုတ်တွေမလုတ်နေဘူးလားလုတ်နေပါတယ်ခင်ဗျာဒီတော့တမန်ကာမန္တမဲ့ကံမဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာဒါမဲ့ကံဖြစ်တမန်ကာမန္တမဲ့ကံဖြစ်နေပါတယ်ဟောတမန်အာဇီဝတမန်ကာမန္တမဲ့ကံမှဖြစ်ပြီဆိုရင်တမန်အာဇီဝကောင်းသောအသက်မူဝံကြောင့်ကောဖြစ်မနေဘူးလားဖြစ်နေပါတယ်ခင်ဗျာဘယ်သူမှမထိခိုက်ဘူးကိုကိုကိုလည်းမထိခိုက်ဘူးသူတစ်ပါးကိုလည်းမထိခိုက်ဘူးဟုတ်ရဲ့လားမှန်ပါပါဗျာကိုကိုနဲ့ကိုထိခိုက်တာတခြားလားဘဝတန်ဘဝပရိသတ်နေရအောင်လုပ်တာလားဘဝပရိသတ်နေရအောင်လုပ်တာပါဗျာဘဝပရိသတ်နေရတော့မွေးသေးမလားဟုတ်လားမှန်ပါပါဗျာကိုလုတ်တဲ့အလောက်ကမွေးသေးလွတ်တယ်လားလွတ်ပါပါဗျာမလွတ်တာတွေလုတ်နေတဲ့အတွက်ကြောင့်ကိုဒုက္ခကိုရှာနေကြတာမဟုတ်လားမှန်ပါပါဗျာအခုတော့ဒုက္ခလွတ်တာတွေမလုတ်နေဘူးလားလုတ်နေပါဗျာမွေးသေးကမလုတ်နေဘူးလားလွတ်နေပါကိုယ်လုတ်တဲ့အလောက်ကမတန့်ဆန့်နေဘူးလားတန့်ဆန့်ပါရဲ့ဒီတော့တမန်ကမ္မတမဲ့ကင်တမန်အာဇီဝမဲ့ကင်ဖြစ်မနေဘူးလားဖြစ်ပါရဲ့ဩသီလမဲ့ကင်တမာရီမဲ့ကင်ပညာမဲ့ကင်မဲ့ကင်၈ပါးပဲမဟုတ်လားမှန်ပါပါငါသူတစ်ပါးကသိတာလားမဲ့ညာကပေါ်တာလားမဲ့ညာကပေါ်တာအဲ့ဒီမဲ့ညာဒီပွားများအပ်တဲ့တရားလို့ခေါ်တယ်နော်မှန်ပါပါဘာပါတရားပွားများအပ်တဲ့တရားပါဗျာအေးပွားညာပွားရမှာအမြဲတမ်းဖြစ်နေရမှာမှန်ပါပါဗျာလျက်စစ်လက်တလို့တကြိမ်နဲ့ဖြစ်ရမှာလားမဟုတ်ပါဘူးခင်ဗျာအမြဲတမ်းဖြစ်နေရမှာဝိပဿနာဉာဏ်တွေကလေမှန်ပါပါခင်ဗျာအဲဝိပဿနာမဲ့ရဲ့အဆုံးမှာအရိယာမဲ့ကိုစိုက်တာကွမှန်ပါပါခင်ဗျာဝိပဿနာမဲ့ရဲ့အဆုံးမှာဗါတဲ့အရိယာမဲ့ကိုစိုက်တာအေးဒါကဒုက္ခဒါကအဲအနတ္တဒါကအနိစ္စဒီဉာဏ်တွေလေမှန်ပါပါခင်ဗျာအဲ့ဒါဝိပဿနာဉာဏ်ဝိပဿနာမဲ့ဟုတ်လားမှန်ပါခင်ဗျာအဲ့ဒါမှငါစင်တာကိုကွအနတ္တညာမြန်မာ90နာလေမှန်ပါဗျာအဲ့တော့ခန္ဓာကိုယ်ဒုက္ခလို့မထင်တော့ဘူးလေမှန်ပါဗျာဒုက္ခလို့မြင်တော့မဆွဲပါဆွဲပါဦးမလားဆွဲတော့ပါဗျာအဆွဲမချုပ်သွားဘူးလားချုပ်သွားပါဗျာဆွဲတာ
ชุบตัวละตะชาละตะนาឧបาทานเกณฑ์ตัวละนะឧបาทานเกณฑ์ตัวละเอตะนานิโรธไนบานังเนาะพะยังบ่ฮู้ล่ะตะมุริยะติสสาบาตะบาเปตะเตเตยะตะมุริยะโลพะยังบ่ฮู้ล่ะบ่ฮู้เปมณีฮู้ล่ะเปมณีครับเปร่อมะไส่หยอกฮู้ล่ะไส่หยอกครับไส่หยอกตาตะชาละนิโรธติสสาล่ะนิโรธครับบาเน่ไส่ตาแลญาณเน่ไส่ตาบาเน่หยอกตาแลญาณเน่หยอกครับกาสีโลหยอกตาฮู้ยะล่ะ เรียนซิโลยောက်ตาล่ะบาเนี่ยยောက်ตัวล่ะเนี่ยเอญาณเนี่ยยောက်ตัวล่ะนิพพานบ่เข้าเหรอล่ะบาเนี่ยติดาล่ะเลยญาณเนี่ยติดาบ่ครับนิพพานโหญาณเนี่ยติอัตเตยาเข้าล่ะครับเอ้ออนิตตาระปะหลุจิ่นได้สรว่าตะแกชုံใหญ่เนี่ยตาธนาเนี่ยตุ่ยได้อาคามาพระยาฮ้อได้ธรรมฤาหูน่าจ้าได้คาตะแกอนิตตาระฤาหูยะอยู่ไล่ตะโล ตันตระขณะปัจจัยปิ๊ดปิ๊ดปิ๊ดอนิจฐิภูตติละตมาธิปัญญาไตขะ3อย่างอัจฉะญะติโกเจ่นจังปิ๊ดนิพพานะฑัตโตญิ่มหมอกปุตโตอลุติปิ๊ดปิ๊ดจิ่นหะโตอโลโลอัจฉะปิ๊ดเนาะมามาครับก็เตียนามะปิ๊ดาตุโลไม่เจ่นเนตุโลไม่เจ่นเนตุโลเจ่นบาเรตุโลไม่เจ่นเนตุโลเจ่นครับ ตะชาโกส่งมาดาล่ะโกโกโกส่งมาดาล่ะโกโกส่งมาดาครับเอ้โกโกโกส่งมาปิ๊ดบลุจิ่นมาแลเอ้บลุไม่จิ่นมาแลเอ้อายุงาบ้านนี่ซาต่องมุ่ยเลยอเปาะมุ่ยปิ๊ดอเฉิงบวรนี่ไม่กုံมาสิเนะโหลเนาะมาครับเอ้ถ้าจังหมดมิมิโหลยุคนันธรรมผิดแต่ทีติบาเร ทีรากะยุคเตยะทีรากะนานๆครับมณิกะยุคนั้นล่ะไม่ครับมณิกะยุคนั้นชื่อได้ล่ะไม่ครับผิดเสยยุคนั้นชื่อมั้ยเนาะครับติสสุปันเตะเนี่ยปวัตติเข้าล่ะครับเออถ้าเสกาลทีเสกาลตีเสกาลเลิกก็ติสสุปันเตะเนี่ยเลยใส่ชื่อได้มั้ยเนาะครับเอ้อราวก็กายานุปัตตนาตริปัฏฐานเราขอว่าได้เข้าล่ะครับปาตริปัฏฐานแล้วกายานุปัตตนาครับ เอกายานุปัตตนาตริปัฏฐานนี่ชุบมาปิ๊ดอริยะตรัสก้องโนติเมอัตตนิพพานะฑัตโตญ่มหม่องปุญญัยยะบาเสตาหูยปัฏฐนาสุปุจจะอกุญญาตริสาธุ